တကယ်ပြောမှဆိုရင်ကျမ YF မှာ join တာတော့ကြာရောကျမ original YF ဒါပေမဲ့ YF ကပြောတာကျမကတော့တက်ကြည့် original ပါတော်ပြီတော်တော်ရောပြတ်ပြတ်သွားဒါပေမဲ့ original မိုင်းရုံနဲ့ကျမကကုတဲ့ဒီပဲเนาะနောက်ပေါ်တယောက်ပဲအဲ့တော့တပည့်ရဲ့အတက်ငယ်တဲ့လူရဲ့ရောက်လာတော့ကျမကတက်ကြည့်ပါတယ်။ကျမကဘာပြောချင်လဲဆိုတော့ကျမတို့လေဟိုစာပေါ်တော့တချစ်ဆိုခြင်းဖြစ်ဟိုစာဟိုအင်းဝေကေရီလို့တူလို့အကအနေနဲ့လည်းအင်းဝေကေရီလို့ရတာဒါပေမဲ့အဲ့ဒီအကတွေအဆိုတွေနဲ့ကျမတို့က not the insulting name ကျမကပြောချင်တာ we are really spreading the God's word because of the teaching ကအဓိပ္ပာယ်ကဘုရားကျမ်းစာပဲเนาะဒါပေမဲ့ကျမဘယ်လိုပြောချင်ဆိုဒီတဲ့တိုးတက်စေချင်လို့ရှိရင်ပေါ့เนาะအဲ့ဒီငွေတချင်းဆိုပိုပြီးစီးလုံးရေပိုမကောင်းဘူးလားတော့နောက်တချင်းဆိုလို့ရှိရင်လည်းပေါ့เนาะအများကြီးကြည့်လို့ရှိရင်ဟိုစကတိဖြစ်စေကိုကိုတော်လို့ကိုတယောက်ထဲပဲကနေလို့ဆိုရင်ဟုတ်စွာကြည့်လို့ဆိုဘုရားကျောင်းကူရဲ့အားလုံးစလုံးစီးစလုံးတဝတဲ့သူတူဝိုင်းဆိုလို့ရှိရင် harmony တချင်းအသားကိုကောင်းတယ်ဒါပေမဲ့ကျမတို့တချင်းဆိုလို့ရှိရင်ဟိုစပေါ့เนาะတန်တိုင်းကိုစကျင့်တဲ့ခါကျရင်လည်းစိတ်ပါလက်ပါကျင့်ကြအောင်ဟုတ်လားဘုရားတခင်ဘုန်းတော်ကိုချီးမွမ်းခြင်းလို့ရှိရင်တော့ 100% အကောင်းဆုံးအကောင်းဆုံးကိုကထားလို့ရှိရင်ကျမတို့လည်းအကောင်းဆုံးအကောင်းဆုံးဒီဥပဒေနဲ့ message ပေးလို့ရှိရင်မယုံကြည်ဘူးဖြစ်စေသူတို့ရဲ့နှလုံးသားကိုတိုးထင်နေတယ်အဲဒါကြောင့်ကျမအမြဲတမ်းကလေးတင်အောင်ကျမပြောရတော့ humble yourself and then also you know ကျမပြောရကိုတယောက်ကျမတို့ကရစရာပါပြောတယ်ဆိုတော့ကိုဘလောက်တော်တော်အဲ့အုပ်စုကတယောက်တည်းတော်လို့ရဘတ်စကတ်ဘောဆိုလို့တယောက်တည်းတော်လို့ရှိရင်ကိုကတိတ်တော်နေဆိုလို့ရှိရင် why we yeah ကိုတယောက်တော်ကတော့ဟုတ်လား when you go with the team you always have to be respect each other တော့တယောက်တော်ဟိုဘယ်လိုပြောမလဲဟိုနားနိုင်မှုရှိရမှာပေါ့နော်ဟို team work လက်သွဲပြီလို့လို့ရှိရင်အက excellent dance တချင်းဆိုလဲ excellent with the spirit so အဲ့ဒါကျမတို့ဘာမှပြောချင်မှာဒါပေမဲ့ဟိုစပါတော့ wyf နေနေဟိုစပါတော့ပို့ပြီးတော့အားပေးခြင်းနဲ့ so ပို့ကောင်းစေခြင်းနဲ့နောက်ဧည့်ရလာလို့ရှိရင်ဆိုလဲကျမတို့အချက်မပွဲဘူးပြင်ပါဆရာကအများတော့ video ထည့်ဆိုတော့ပို့ပို့နည်းနည်းကြည့်ကြပါတော့နည်းနည်းလေးဟိုအလွတ်ဆိုနိုင်တော့ပို့ကောင်းတာပေါ့ဟုတ်လား I think if you try hard I think everybody can do itဆိုတော့နောက်ပြတချင်းဆိုလို့ရှိရင်တယောက်တယောက်မတက်တဲ့လူနည်းနည်းပြီးမှပြီးတက်တဲ့လူကနည်းနည်းရှော့အဲ့လိုမျိုးနည်းနည်းအဲ့လိုမျိုး why နဲ့ဆိုလို့ရှိရင်ပို့ပြီးတော့အဲ့ဒီ harmony စောင်းက I think touch a lot of people okay thank you thank you ဘာသာဘီနဲ့အပိချနာပါတော့ဂျာစမ်းစာနဲ့ဟိုကောထောက်ထားနေတယ်တော်လူနဲ့တိတာကထောက်ရဲ့မှာဒီလိုရှိမှုဖြစ်နေတယ်အဲ့ဒီအချိန်မှာသူတို့ကဒီတော့ထောင်တကားဖွင့်လာဖို့သူတို့လွံ့မြောက်ဖို့ဖြစ်မလားသူတို့တန်နေတန်ကျိုးတဲ့ခြေသားတွေတညလုံးကြိုက်နေတယ်ဒီရောက်လွံ့မြောက်ဖို့ဒီရှိမှုတော့မဟုတ်ဘူးအဲ့ဒီကျန်းစာတကယ်ဖိုင်နေတာသူအဲ့ဒါအတွက်ရှိမှုတော့မဟုတ်ဘူးဒါပေမဲ့သူတို့ဘာလို့လောက်ဆူဆောင်ချေဘူးကြာနေတယ်ဒီချင်းတော့သူကလာဖြစ်နေတော့တတိကံလို့သူကလာဖြစ်နေအရင်ကတော့ခက်ခဲနာကျင်တဲ့ညလုံးကမှယူစိမ်းနာနေတဲ့အခြေအနေတော့ဘာလဲ။အဲ့ဒီချင်းမချင်းတို့လုံးနေတယ်။ဘာလို့ခံစားဖွင့်လာဖို့။ My face is ။ဘယ်လိုအဲ့ဒီအချိန်မှာခက်ခဲချင်းအရင်ခက်ခဲနေတဲ့အခြေအနေနေတဲ့အချိန်။ဟိုပြန်ပြန်ငါတို့ပြစ်သွားပြီလားလို့တော့ချင်းတော့ကျမတို့ကညအတွက်လောက်ရတဲ့အခုနာရင်။ဘာလို့ဘယ်လိုနာစီလဲကိုတို့တကောင်းတာလောက်တာပဲဆိုတဲ့ complaint ကျမတို့ချင်း။ Shopping card ပါလား။ဒီကိစ္စမှာကျမတို့ပြန်ကြည့်ရအောင်။သူကစိတ်နေတာနဲ့ချင်းမနိုင်တယ်။သူကဒီအချင်းနှလုံးသားအချင်းချင်း။ခါနဲ့လဲဆိုစစ်စစ်ပြားချင်တာနော်ဝိညာဉ်လည်းဖြစ်တယ်။ဆိုဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကျမတို့ကကူးကွယ်ရမယ်ဆိုတော့ကျမတို့ဆရာမင်းရဲ့အကျမ်းစာနဲ့အချင်းကိုဆုံးဖြတ်တတ်တာ။ဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကူးကွယ်ကူးကွယ်ချင်းမှာသူကတချင်းနဲ့လို့ပြောတယ်။ပြန်ရှိဖို့တက်တာရှိတယ်။ဒီအချင်းတွေမှာဖြစ်တယ်။အဲ့ကြောင့်တို့လုံးဝယုံကြည်မှုနဲ့သစ္စာရှိတယ်။အချင်းကလည်းဝိညာဉ်နဲ့ပတ်သက်လို့ချင်းမတဲ့ကမှာပေါ့။တကားရပွင့်သွားတယ်။အဲ့ဒီပွင့်သွားတဲ့အပြင်မှာဖြစ်တယ်။ဒီကူကရိုက်နိုင်ဖြစ်တယ်။ထောင်မှုနဲ့မိသားစုအားလုံးအဲ့ဒီညှက်ချင်းချင်းညှက်ချင်းခိုင်းပြောင်းလဲသွားတယ်။ဆိုတော့ကျမတို့ဒီချင်းမကိုယ်ဝယ်ချင်းလုပ်တဲ့အရာကလည်းဒီချင်းမကိုယ်ဝယ်ချင်းလုပ်တာအချင်းနဲ့ဝိညာဉ်အတိနဲ့ပြတ်ရှင်ဖို့လုပ်တာဖြစ်တယ်။ဖြစ်ရှင်တဲ့
มันโดผู้หญิงไหนชื่อเป็นตาแม่สุรุษน้องทำได้ดูเล่นกงจำเลยဆင်းတော့ဒီလာပါတော့ကဘာမြေကြီးတနေရာမှာသာသမီတို့ဒီအကဲတို့ပြောရွှင်ရတော့အခွင့်မိထာရဖွဲ့ရတော့အခွင့်အတူတကမိတ်ဆုံစားတော့ရတော့အခွင့်ကရောပြားရဲ့ကျေးဇူးတော်ကိုချီးမွမ်းရတော့အခွင့်ဆွတ်တောင်းရတော့အခွင့်များကိုပေးတော့ကြောင်းကျေးဇူးတင်ပါ၏ကရောပြားရဲ့ကောင်းမြတ်စွာသောခြင်းကိုယနေ့သာသမီတို့မြင်သိရသောကြောင့်လည်းကရောပြားကျေးဇူးတင်ပါ၏ဟောဗျာကရောပန်းဆင်းတော့ကဘာဆင်းမှာဘုံမူရဲ့လာပါဖို့ရန်အတွက်အတင်းတော်ကိုလည်းကရောရှင်ပေးသနာရီသူအတင်းတော်ထဲမှာသာသမီတို့ကိုမိသားစုတစ်ဖွဲ့ကရောနေရာချပေးလို့မတော်ကြောင့်ယေရှုတင်ပါ၏အဖဖျားကရောဖျားသာသမီအယောက်စီတန်းစုကိုကယ်တင်ခြင်းပေးတည်တာမကကရောရှင်ဖျား၏အမှုတော်ကိုဆောင်ရွက်ဖို့ရန်အတွက်လည်းသာသမီတို့ကိုကရောရှင်အသုံးပြုတော်မူသောကြောင့်ယေရှုတင်ပါ၏မထိုက်တန်တော်လဲကရောဖျား၏ကြီးမြတ်တော်မူသောကောင်းကင်နိုင်ငံ၏အမှုတော်ဆောင်ဖျားတော်ခွင့်တဲ့ကရောဖျားယေရှုတင်ပါ၏အဖဖျားနှုတ်ကပတ်တော်မှာသာသမီတို့ကိုတွင်တင်သည့်အတိုင်းသာသမီအယောက်စီတိုင်းအယောက်စီတိုင်းတို့ဒီလိုကြီးအရွယ်ငယ်သည့်အချိန်ခါကိုမိသူများမထီမဲ့မီမပြုတ်စေဖို့ရန်အတွက်ကိုရောဖျားသာသမီတို့ကိုခံအားပေးနေတော်ကြောင့်လည်းကျေးဇူးတင်ပါ၏ကိုရောဖျားကြီးဘုန်းတော်ချီးရှာဖို့ကိုရောကြီးအစ်တော်ဘုန်းတော်ချီးရှာဖို့ကိုရောဖျားသေတာတော်မိဘများမိသားစုများနာမည်ထိတ်သိမ့်လို့ဘုန်းတော်ချီးရှာဖို့ရန်အတွက်ကိုရောဖျားကြီးအယောက်စီတိုင်းအယောက်စီတိုင်းတို့ကိုဝိညာဉ်စုကျေးဇူးနဲ့ဒီလိုချီးကျင်းကိုပေးထားပါ၏ကိုယ်တော်ပြန်ဒီသာသမီတို့ကိုသူဆက်ဆက်ချင်းကျေးဇူးတော်ကိုပေးသားပြောတော်ကြောင့်ကျေးဇူးတင်ပါ၏အဲ့တော့မှကိုရောဖျားကြီးကျေးဇူးတော်အားဖြင့်လက်လက်လူငယ်အဖွဲ့များချင်းများအဖွဲ့များလူငယ်များတို့ဒီလည်းမိမိတို့အားတရားကိုပေးထားတော်အချင်းကစွန့်ရင်များကိုအုံပြုပြီးဆင်းတော်တိုးတက်ဖို့အတွက်တော်ကောင်းတို့ဤနာမတော်ချေပြဖို့တော်ကောင်းဘုရားဘုန်းတော်ချင်းရှာဖို့အတွက်မိမိစွန့်ရင်ဝိညာဉ်စုကျေးဇူးများကိုအုံပြုပြီးဆက်ကပ်လျက်ရှိကြပါ၏အဖဘုရားကိုရောရှင်ယနေ့တောင်ကောင်းကြီးသေးသောကြောင့်ကျေးဇူးတင်ပါ၏ဒီနေ့ကိုရောဖျားကြီးသားတို့ရောက်စတဲ့စစ်တပ်ကြီးကောင်းချီးပေးတဲ့လာခဲ့တဲ့ဟုတ်ရှိမှာဝိညာဉ်ခန္ဓာစိတ်ရလို့အာလို့ကိုရရှင်များအဖြစ်ပြုပြီးဆက်လက်ကောင်းကြီးပြတော်မူပါယေသားတို့အသိတော်မှာငယ်ရွယ်သောသူများတို့ကလည်းကိုရရှင်ရဲ့အသိတော်ကောင်းဆောင်များနေရာမှာဒီကဲ့သို့ထားရှိ၍ကိုရရဲ့အမှုတော်ကိုဆောင်ရွက်စေတော်ကြောင့်ကျေးဇူးတင်ပါ၏ဆက်လက်ကိုရောကောင်းကြီးပြတင်တော်မူပါဒီနေ့သို့သော်ဒီနေ့အထူးဒီပြောပွဲဆက်မိတ်ဆာရောက်ဖွဲ့ခြင်းအစီအစဉ်မှာ
လာရောက်ကြတော့ကရောသားတို့ရဲ့ရောင်းစတဲ့ရောင်းစတဲ့လေကရောရှင်ကောင်းချီးပေးသနာတော်မူပါချိန်တိုင်းဘုရားပြင်ဆင်ခဲ့ကြတော့ဒီတလတ်လုံးရဲ့အတွက်ဘုန်းဆောင်များရောင်းစတဲ့ဘုံတို့၎င်းချက်ပြူယူဆောင်လာကြတော့ကရောသားတို့ရဲ့မိသားစုများရောင်းစတဲ့ဘုံတို့၎င်းဒီတန်မြတ်သူလာရောက်မေတ္တာရပုတ်ခဲ့ကြသူအရောက်ရှိတဲ့ပုံပါလေကိုရောကောင်းကြီးပေးသနာတော်ပါဒီတနေ့တန်လို့အစီအစဉ်ကိုကောင်းကြီးပေးတော်မူပါပြန်ပြီးအစီအစဉ်တွေအားလုံးကောင်းကြီးပေးသနာတော်ပါပတ်စီယာပတ်တိုင်းဆက်လက်ပြီးလှူဆောင်ပြီးအရာများအားလုံးဒီကိုရောဤဘုန်းတော်နာမတော်ကြီးစွာချင်ရှားတော်ဆက်ကမှုဖြစ်စေမိရတဲ့တားသမီးတို့ကိုကောင်းကြီးပေးပါမိရဲ့အကြောင်းတပည့်တော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုရားနာမတော်၌ဒီစွာဆုတောင်းဆက်ကကြပါလေပါဗျာအာမင်